ဆောင်းဆိုအရင်ပြင်ဘွားမှာစကြက်ခဲ့ရတာအိမ်မက်ဆိုးတွေပဲသိရမလားအာလို့စောရထကြက်လို့စကြက်ဝိုင်းနေတော့ရကျွရှင်နေတော့ဂိုက်တေခေါ် no စာရီကြက်ရအရင်ပြင်မယ်နဲ့ခါရီတင်ချာရီပါတော့ကြက်ပြီးဖြေလာသေးရမလဲရှော့မတော်နဲ့စာမရဘူးအလှနဲ့ရန်ပေါ့ခန်းထဲမှာအေးတယ်စကားမပြောဘူးစာမရအောင်စာကိုပဲပြန်လဲပြန်ပါမေးလည်းမဖြေဘူးဖြေခြင်းကိုရမှဖြေခြင်းမှဖြေရလို့အလုပ်ရှိမှာအပြောနာမေးရအောင်မအလုပ်ရှိမှာပဲငါ့ကိုလာတွေ့တယ်အလုပ်မရှိလားမတွေ့ဘူးအဲ့လိုရှိလို့ရှိရင်တော့ပိုပြန်လာပြစ်တယ်ပေါ့အလုံးကလည်းအဓိကကွာရန်ကုန်မှာပဲနေပြစ်တာတော့များပါတယ်ဟုတ်မင်းကတော့တက်တက်နေပါတယ်ရှိရှိဦးမရှိဦးမန်းလေးကနေခဲ့တော့အချိန်နေရဘိုးတော်တိတ်ပြီးတော့ပျော်စရာအမတ်တရားတိတ်မရှိပျော်စရာအမတ်တရားမရှိဘူးဆိုတာတော့မဟုတ်ဘူးနော်မိသားစုနဲ့ပျော်ရွှင်စရာပဲရှိရအဲ့ကြောင်တက်ရတာလည်းပြင်းတယ်ကြောင်သွားတာလည်းပြင်းတယ်ဟိုသွားမှအရန်ပြင်းတယ်သိမလားနေပို့လို့ကြောင်ဆိုင်ကယ်စီးရတာလည်းပြင်းတယ်အရန်ပြင်းတာလေးပို့ကတစ်ချိန်လုံးပြင်းနေရောလေအဲ့အိမ်မှာမိသားစုနဲ့စားလိုက်တောက်လိုက်မိသားစုနဲ့နေတာပဲရှိရဲ့အဲ့လိုအပြင်းနေသွားအာနေပူရဲဟာလို့ပြင်းပြီးရောလေဘယ်မှသိမ့်မသွားဘူးမလေးမှာငေးချစ်အလွမ်းပြေရှိဦးမလေးမှာရည်စားမထားခဲ့ဘူးရန်ကုန်ရောက်မှတာဒီပေါ်လာပြီဘာလို့မင်းနေလဲဟဲ့မဟုတ်ဘူးစဲခင်အောင်ဘာလို့မထားနေပါလဲမင်းကလည်းလည်းချောလားမင်းလေးသားချောလားချောပါလေမရှိဘူးမင်းလေးမှာယူစားမထားရန်ကုန်ရောက်မှဘာလို့သူတို့မင်းမှာမထားရန်ကုန်ရောက်မှရောင်းလေတော့ဘယ်သွားနိုင်စီတဲ့ချိန်နေရေးမင်းလေးမှာကျတော့မထားပြူစားမင်းလေးမှာတော့ကြောင်းတက်အဲအိမ်နဲ့ကြောင်းနဲ့ပဲများတော့မင်းလေးမှာကမထားပြစ်လိုက်ဘူးရန်ကုန်ရောက်ပြီဆိုမှဟေးဆိုတော့ဒီမှာရန်ကုန်ရောက်လာပြီအဲ့လိုပေါ့နော်ဟိုမန်းလေးသူဆိုရင်အဝေးရလူနဲ့အကြောင်းပါတယ်ဟုတ်တယ်ရန်ကုန်ကဆိုလဲနေရလူနဲ့အကြောင်းပါတယ်အဲ့လိုမျိုးပေါ့နော်အခုတော့ဘသူနဲ့မှအကြောင်းပါသေးပါဘူးမန်းလေးပြန်ရောက်နေပြီဆိုတော့ပြန်ပြီးတော့အဲ့လိုမန်းလေးသားလေးနဲ့ပူးချာနေပါတယ်ရောရရင်မရှိပါနဲ့အဲ့လိုအေးနေပါတော့ဒုက္ခစိတ်ခံရတော့မန်းလေးသားရဲ့အကြောင်းကိုပို့ပြီးတော့သိတယ်မန်းလေးသားရဲ့အကြောင်းသိတယ်တီတီမန်လေးသားရေချောင်းလည်းလည်းရှိရနည်းနည်းမပြောအကွာချားချက်လေးကိုရန်ကုန်သားနဲ့မသိတာလားအကွာချားချက်ရေလို့တော့မသိဘူးလားဘွားကတော့ကြောင်းတက်လာတော့လေမန်လေးသားရေသိမလားကိုတငယ်ချင်းနေအကောင်လည်းမန်လေးသူမန်လေးသားရေဆိုတော့လေလို့မျိုးအဲကိုကတော့မသိဘူးအဝေးရလို့ပဲချိန်မန်လေးသူကလည်းအားတားကြတော့ဘာဖြစ်အဲ့ဒီသူလေးတွေကတော်တော်များလို့ညူညူချောချောလေးတွေတော့များတယ်အဲ့တစိမ့်စိမ့်ကြည့်လေးလာလေးပေါ့နော်ကိုလိုပေါ့ဟဲ့ဒုက္ခမန်လေးသားရေဝိုင်းဆဲလိမ့်မယ်မန်လေးသားရေလည်းချောပါတယ်ဒုက္ခပဲကြောက်လိုက်တာဟောလကားပြောပါပါမန်လေးသားရေလည်းချစ်တက်ပါတယ်ချူဆန်းတယ်နော်ဟုတ်တယ်ပြန်တုံးတက်မိရဲ့အဲ့ဒီဘိုးစတိတ်ကြောင်းတော့ဟာတို့အဲ့ကျူရှင်မှာစကြဝိုင်းတော့ဟာတို့ဂိုက်ဆရာတွေပါဆရာမိုက်ဆိုလည်းပြောတယ်အာစကားလည်းမပြောပြင်းလည်းပြင်းစာလည်းမတော်ပဲနဲ့ဘလို့ဖြစ်လို့မင်းသမီးဖြစ်သွားလဲဆိုပြီးဘုံငင်ငင်တော့တကယ်အရင်ပြင်းတာအဲ့လိုစာဆိုလည်းလုံးဝမကြက်ဘူးဆောင်ပွဲလို့ဖြေကန်ဒီမှာစာအုပ်လန့်ကျဲအဲ့လိုမျိုးပေါ့နော်အဟိုးရှောင်းမေးဒီရှောင်းမေးထင်တာရမ်းဖြေအဲ့လိုနဲ့ပဲအောင်လာလေးဒီလားလို့စာလည်းလုံးဝမလုပ်ဘူးအရင်လည်းပြင်းနေတော်သေးတော်သေးဆယ်ရက်ဟိအောင်သွားတော့လေအရန်ပျော်သွားအကြောင်းကြီးပြီးသွားဘဝမှာအစာမကြက်ချင်ဆုံးပဲအခုချိန်ထိဒါပေမဲ့အခုတော့ဒိုင်ယာလို့တွေကြက်နေရဒိုင်ယာလို့တွေကြက်ဖို့ဒါပြင်းတဲ့ချိန်မှာဒိုင်ယာလို့ဆိုတာအဲဟောမကိုအကြောက်လေအဲ့လိုဒါကြောင့်ဝါသနာပါနေလို့လားမသိဘူးဒါကြောင့်လေတစ်မျက်နှာကြက်ကြက်နှစ်မျက်နှာကြက်ကြက်ရတယ်အဲ့တော့တစ်ခေါက်နှစ်ခေါက်လောက်ကြက်ရင်ကိုရပြီအာโอเคရိုက်မယ်ဆိုတာပဲတဲ့မလားနည်းနည်းပေါ့အဲ့စာကြောက်လေတတလုံးကြက်လည်းမရလားမင်းကအခုချက်အခုမေ့ဆောင်းဝဲဖြစ်ပြီးချက်ချင်းမေ့မရဥစားသူငယ်တဲ့နေ70တန်းထီတော့တခါမှ1 2တန်းမဝင်ခဲ့ဘူးဘူးအစင်ရလေသိရမလားဆောင်းဆိုရင်ပြင်ဘွားမှာစကြက်ခဲ့ရတာအိမ်မက်ဆိုးတွေပဲသိရမလားအာလို့စောရထကြက်လို့စကြက်ဝိုင်းနေတွားရကျူရှင်နေတွားဂိုက်တေခေါ် no စာရီကြက်ရရမ်းပင်မန်းတယ်ဆောင်းရအောင်လို့ဆိုဘယ်လိုမျိုးမှမပြရဘူးဆရာမရလေအေးလေအေးလေလို့ခေါင်းလဲမာလဲစာလဲမရဘူးအဲသူတို့ကစမတ်မိရတယ်မလားအခန်းထဲမှာအေးတယ်စကားမပြောဘူးစာမရအောင်စာကိုပဲပြန်လဲပြန်ပါမေးလဲမဖြေဘူးဖြေခြင်းကိုရမှဖြေခြင်းမှဖြေရလို့စာချဘူးတွေပါတယ်တကယ်ကြီးတူကြည့်ခဲ့အဲစာချဘူးတွေ ਨੇ ဖြစ်တယ်ကြက်ကြက်ကြပေါ့သူတို့ပါတယ်သူတို့သိရမလားစံဝဲနာနီလို့ရှိရင်
ဘာတွေပါမှာလဲတဲ့မလားဘာတွေဆိုပါနိုင်တော့တို့ကအရင်စကြိုးစားလေတို့ပဲမေးရဘယ်ပုတ်တွေကြက်ရမှာလဲဘာတွေပါမှာလဲတို့ဟဲ့ဒီပုတ်တွေကတော့ပါမယ်ထင်တယ်ဆိုတို့ပြောတဲ့အပုတ်ကိုပဲလုံးဝအလွတ်ကြက်လိုက်တယ်ခါလေတင်ချားလေးပါတော့ကြက်ပြီးဖြေလာသေးရမလဲရှော့မတော်နဲ့ဆောင်ရမှာအလှနဲ့ရန်ပေါ့ဒါပေမဲ့ကလေးတွေကိုပြောပြရမယ်နော်မစားတော့မရပါနဲ့မကအဲဆုံးမအဲဘွားကကိုရဲ့ဝါသနာပါအလုံးမှာကိုအရန်ကြိုးစားတယ်အဲအရန်အားထုတ်တယ်အဲကိုကငငယ်ကလေးရတယ်အဲ့လိုမျိုးဆရာဝန်တွေလည်းမဖြစ်ချင်အင်ဂျင်နီယာလည်းမဖြစ်ချင်အဲအရန်ပညာတွေတော်ပြီးတော့ထက်မြက်နေရလည်းမဖြစ်ချင်အဲကိုရဲ့ဝါသနာလေးကိုဒါပေမဲ့ကိုဘာဝါသနာပါလဲကိုဝါသနာပေါ်မှာတော့ကိုကြိုးစားအားထုတ်မှုတော့ရှိရမှာပေါ့နော်မနေ့ပြန် physics ဖြေမယ်မလားအဲ့ဖြေမယ်ဆိုဘယ်နှပုတ်ဘယ်နှပုတ်ဘယ်နှမှတ်ဆိုလို့ရှိရင်အမှတ်40ဆိုဘယ်လိုအောင်မလားဆိုတော့ငါအမှတ်50ဘိုးလောက်ကြက်လိုက်မယ်အဲ့တက်မလားအမှတ်50ဘိုး55 60ဘိုးလောက်ကြက်လိုက်တယ်အဲ့ပြီးလို့ရှိရင်40တို့42 45နဲ့အောင်သွားပြီလေအဲ့ချိန်မှာအောင်သွားပြီးသွားပြီတော့ပြီဒါပဲအနောက်ရကြရင်မေ့သွားပြီအဲ့ဒီခါကျတော့လိုမျိုးအလုံးဝဖျောက်လိုက်ပြီခါအလူတွေကြက်တာအဲ့အရင်ပေါ့လုံးနဲ့အောင်ခဲ့တာတကယ်နောက်တယ်ထင်ပါလို့တကယ်ဆူအောင်မင်းတို့ကတနေ့တနေ့အောင်ပြီးရောတည်ရမလားအဓိကတော့အမေတို့ကပြောထားမကြနဲ့ကြလို့ရှင်အချိန်လဲကုန်တယ်ငါတို့လည်းပြန်ကုန်တယ်အနေမကြနဲ့အမေတို့ကတော့ဂရိပေးထားတယ်ဒါပေမဲ့နှစ်တိုင်းတော့တနေ့တန်းတော့တစ်ခါမှတော့မကြခဲ့ဘူးဆယ်ရက်လဲနှစ်ချင်းပေါက်တော့အောင်ခဲ့တယ်ဒါပေမဲ့အမှတ်တရတော့မကောင်းနေဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုးနှစ်ချင်းပေါက်တော့နှစ်တိုင်းတော့အောင်ကျောင်းတော့အမေတို့ကိုကျွန်ရဲ့သူကိုပြန်ကြွားနေတာလို့ရှိတာကွာဆာနေနေမမီတော့သိလားမမမီတော့အေးအဲ့လိုပဲတချို့ဆိုလို့ရှင်လေကြောင်းတော့ကလေဘေးနားမှာတူတူထိုင်နေတော့အဲ့လိုကားဒီဖယ်ရီတူတူစီးကြရတယ်တော့အာတကယ်ပါပိုရတယ်အဲ့ဒီမျက်ညံတော့တိတ်မကောင်းသူတို့မျက်နှာကိုလေအဲ့လိုတခြားကြည့်လဲမမမီဘူးနာမည်ကိုအခောက်ပေါင်းများစွာပြောလဲတိတ်မမမီဘူးမတချို့ကငယ်ရုံမပြောင်းရင်တော့မမမီရပါဘောနော်အတချို့ကလည်းလိုမျိုးပြောတယ်တပွဲတပွဲမှာဆိုလို့ရှင်အဲခြေလိုက်တာတဲ့ကြောင်းတော့ကကြတော့ဘောနော်ဒီတိုင်းမှာသူ့ဘေးနားမှာတူတူထိုင်ပြီးတော့သူနဲ့ကားတော်တူတူစီးပွေးရဆိုဘူးဘလို့မလည်းပြန်ပြီးဖော်လို့မရတော့အဲ့လိုမျိုးအရန်ကြောက်သွားရယ်စားရီလိုစားရီလိုဒီနေ့ချက်ဒီနေ့မေးဒီနေ့တွေ့နောက်နေ့မေးအဲ့တကယ်အမှုကလည်းချက်ပါချက်တယ်အမှုကြီးမရတော့တဲ့အခြေအနေရှိတယ်ဟဲ့မရှိဘူးအဲ့ကြောင့်တနေ့တနေ့အောင်ခဲ့ရလေအဲကြည့်ရကြမဟုတ်ခါရလက်တွေပါတို့ပြီးမေးတယ်မမမီလို့ရှိရင်သိရမလားလက်တွေပါတို့ပြီးတော့မေးတယ်ဟဲ့ဘာလဲဘာလဲဆီယမ်မလက်တန်းခါလဲအဲ့လိုသူများကိုမေးပြီးအောင်ခဲ့တဲ့တန်းနေလဲရှိတယ်ဟိုအားမှာ